င်္ဂလာပါရှင် brownie ရဲ့ Hero channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဆိုတော့ဒီနေ့ brownie လုပ်ပေးမဲ့ခေါင်းစဉ်လေးကတော့တစ်ဖက်သူကကိုယ့်ဘောဘယ်လိုခံစားချက်ရှိရဘယ်လိုသဘောထားရှိရဆိုတာလေးပဲပေါ့နော်ဆိုတော့ဒီညမှာပိုင်း1ပိုင်း2ဆိုပြီးတော့နှစ်ခုရေးချင်မှာဖြစ်ပါတယ်brownie ပေါ့နော်ခုရပိုင်းမှာအားရတဲ့ဗီဒီယိုလေးတင်တာနဲ့နောက်ကြပဲပေါ့နော်ဆိုတော့ပိုင်းလေးတွေရွေးချက်ဖို့ပေါ့နော်ပိုင်းလေးရွေးချက်က brownie ရှိမှာbrownie channel ကို subscribe လုပ်ထားတဲ့လူတွေပေါ့နော်လူတွေဆိုရင် brownie ရှိမှာ 20% off ရတယ်ပေါ့နော် brownie ရဲ့ Facebook page မှာလည်း package အတက်လေး reading fee တွေတင်ပေးထားရပေါ့နော်ဆိုတော့ brownie ရဲ့ Facebook page လေးကိုလည်းတွားကြည့်ကြဖို့ဖိတ်ခေါ်ပါတယ်ပေါ့နော် page မှာတိတ်ပြီးတော့ active မဖြစ်အောင်အလုပ်များနေရတယ်ဆိုတော့ပိုင်း1လေးအတွက်ကတ်ပေါ့နော်ပိုင်း1လေးအတွက်ကဒီကတ်Vitality ဆိုတဲ့ကက်ကလေးပေါ့နော်။ပိုင်း2လေးပိုင်း2လေးအတွက်ကြတော့ Carry ဆိုတဲ့ကက်လေးပေါ့နော်။ဆိုတော့ပိုင်း1နဲ့ပိုင်း2ဗီဒီယိုလေး pause ပြီးတော့လည်းရွေးလို့ရတယ်ဆိုတော့ပိုင်း1လေးအတွက် reading ကိုအရင်လုပ်ပြပါတော့။ဆိုတော့ပိုင်း1လေးအားလုံးမင်္ဂလာပါရှင် brownie ရဲ့ reading လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဆိုတော့ဒီနေ့ကြည့်မဲ့ reading လေးကတစ်ဖက်သူကကိုယ့်ဘောဘယ်လိုခံစားချက်ရှိလဲဆိုတာပေါ့နော်ဆိုတော့ပိုင်း1လေးရဲ့ reading မစခင် brownie ရဲ့ page မှာ brownie ရဲ့ channel ကို subscribe ထားတဲ့ 20% off ရတယ်ပြီးတော့ page မှာလည်းreading fee အသက်လေးတင်ပေးထားရပေါ့နော် brownie page လေးကိုတစ်ချက်ဝင်ကြည့်ဖို့ဖိတ်ခေါ်ပါတယ်ခဏလေးကပ်ပြီးကြည့်ကြအောင်ဆိုbrownie ရဲ့ channel လေးပေါ့နော် 3k ကြည့်သွားတဲ့အတွက်ပေါ့နော် brownie ကို support ပေးကြလို့ကျေးဇူးတင်ပါတယ်ဆိုတော့ပိုင်း1လေးရဲ့စိတ်ထဲမှာရှိတစ်ဖက်ကတော့ပေါ့နော်ဘယ်လိုကိုယ်ပေါ်ခံစားချက်ရှိလဲပေါ့ပိုင်း1လေးရဲ့ပိုင်း1လေးဒီအတွက်တစ်ဖက်လူရဲ့ခံစားချက်ကတ်တည်းရေးချက်ပြမှာပြောမယ်ဆိုတော့ပိုင်း1လေးရဲ့လူကပေါ့နော်ခုအချိန်မှာဆိုလို့ရှိရင်သူကကိုနဲ့အဲ့လိုမျိုးတစ်ခုပေါ့ပြဿနာရှိရလို့ဘာလို့ပေါ့နော်ပြဿနာရှိရလို့ဘာလို့ပေါ့ကိစ္စခုရှိခဲ့မယ်ဆိုလို့ရှိရင်သူတို့ကအချိန်ယူပြီးတော့စဉ်းစားနေရပေါ့နော်အချိန်ယူပြီးစဉ်းစားနေပြန်လဲသုံးသပ်နေရcrash တွေပါဆိုလို့ရှိရင်လည်းကိုနဲ့ဘာအရှင်မလို့မျိုးတွေသူတို့ဘာဖြစ်ချင်လဲဘာလို့ချင်လဲအခုအချိန်မှာသူတို့ကတီးတက်မလို့တယောက်တည်းနေပုံစံပဲပေါ့နော်တယောက်တည်းနေပုံစံလေးပဲပြီးတော့ဒီ relationship တွေဆိုလို့ရှိရင်လည်းပေါ့သူပေါ့ဘယ်လိုပြောမလဲကိုလည်းရဖြစ်ထားရှိဆိုရှင်ခဏတော့ break ယူပြီးတော့အနားယူခြင်းနဲ့ပေါ့နော်သူလိုမျိုးတယောက်တည်းပဲ AC နေခြင်းသေးတယ်အဲ့လိုပုံစံမျိုးလေးပေါ့ကိုကတော့အားမြဖြစ်နေဘာလို့အဲ့လိုမျိုးတယောက်တည်းအဲ့လိုမျိုးနေရလဲဘာညာပေါ့အခုချိန်မှာပေါ့နော်သူကတော့ကိုယ်နာနေပြီးတော့ကိုယ်တော့လိုမျိုးလိုက်ပဲပူကကြည့်လာနေမှာမဟုတ်ဘူးသူကသူတန်းနေပေါ့သူခပါနဲ့သူပေါ့နော်အဲ့လိုမျိုးနေရမျိုးလေးကိုနဲ့သူနဲ့ကြာမှာပေါ့နော်အဲ့လိုမျိုးမကောင်းတဲ့အတွေ့ပေါ့နော်မကောင်းတဲ့အတွေ့ဆို negative thinking တွေပေါ့ဥပမာဖြစ်မကောင်းတဲ့ကိစ္စဖြစ်ခဲ့မယ်ဆိုရင်မကောင်းတဲ့ကိစ္စဆိုဥပမာဖြစ်တွေ့ဆိုရှင်ရန်ဖြစ်တာဆိုလို့ရှင်လည်းအဲ့လိုမျိုးငါတို့အဆင်ပြေပါမလားငါတို့ရှေ့ဆက်နိုင်မှာမလားငါဒါလုံးလို့ရှိရင်ဟိုလိုမျိုးမကောင်းတဲ့ရွေးဖြစ်တော့မှလားမသိဘူးအဲ့လိုမျိုးပုံစံမျိုးလေးပေါ့နော်သူကသူ့ရဲ့ negative ဆန်တဲ့အတွေးတွေအနေပြီးတော့သူရုံထွက်ဖို့လိုအပ်နေပေါ့နော်သူလည်းမလိုက်လို့ဆိုရှင်အဲ့လိုမျိုးကိုပေါ်မြင်တဲ့အမြင်ပေါ့နော်ကိုပေါ်မြင်တဲ့အမြင်ဘယ်လိုလဲမလဲ limit တခုဘယ်လိုပြောမလဲကိုပေါ့ဘာလို့ပြောနေတာကိုပေါ့အမှဖြစ်လူစုမယူတော့ပြောမှာပါbrand ဘယ်လိုရှင်းပြရမလဲဆိုလို့ရှင်ကွာကိုပုံသေးခတ်လိုက်တယ်ပုံစံတစ်ခုတည်းကိုတွေးလိုက်တဲ့ပုံစံမျိုးပေါ့ဥပမာဖြင့်
ဒီ main ကလေးရဲ့စကားရမ်းများတယ်အတွေ့ရမ်းလွန်နေအဲ့ဟာငါတော့ကောင်းမဟုတ်ပါဘူးဆိုတဲ့အတွေ့ကိုသူအဲ့လိုမျိုးအတွေ့နဲ့သူ့ကိုသူချောင်းပိတ်ပြီးစဉ်းစားနေတယ်လို့ပေါ့နော်ဘရောင်လေးပြောမှန်းရတာဒါပေမဲ့အခုချိန်မှာသူ့ခေါင်းထဲမှာအတွေ့အရင်များပြီးတယောက်တည်း break အဲ့အတွေ့ရနေလို့ break ယူခြင်းတဲ့ပုံစံမျိုးပေါ့ဒီမှာ crash ဆိုလို့ရှိရင်လည်းသူ့ရဲ့ခံစားချက်တွေသူ့ရဲ့မကောင်းတဲ့အဲ့လိုမျိုးအတွေ့ပေါ့ဒီကိုယ်နဲ့ပတ်သက်တဲ့မကောင်းတဲ့အတွေ့ရနေပြီးတော့သူ reflect လုပ်ဖို့ပေါ့နော်ပြန်ပြီးတော့စဉ်းစားဖို့အချိန်တစ်ခုလိုအပ်နေလို့မြင်နေပေါ့နော်သူဒီမှာတော်အတွင်းများနေပေါ့ဆိုတော့နောက်ဆုံးတစ်ချက်ကြည့်မယ်ပါဝမ်းလေးဒီအပေါ်ရဲ့တစ်ဖက်သူခံစားချက်ပေါ့ဒါပေမဲ့ဘောနော်ကိုယ့်ပေါ်ခံစားချက်ရှိလားဆိုတော့ရှိ ace of cup ကြားပဲပေါ့နော်ခုနဲ့အဲ့လိုမျိုးcrash day ဆိုလို့ရှိရင် new beginning တခုပေါ့အသက်တစ်ဖန်စပြီးတော့လုပ်ချင်တယ်ဒါပေမဲ့ပေါ့နော်ဒီမှာ ace of cup ဆိုပေမဲ့လည်းခုနလိုမျိုးအတွေးလွန်တာတွေခံစားချက်တွေကအရန်ပေါ့သူ့ကိုခေါင်းရှုပ်အောင်လုပ်နေပါသူ့ကိုခေါင်းရှုပ်တာလုပ်နေရဖြစ်တဲ့အတွက်ကြောင့်မျိုးလို့ကိုယ်စီရနေပြီးခဏ break ယူတဲ့သဘောပေါ့အဲ့လိုသဘောမျိုးလေးမြင်ရတယ်အခုဒီအချိန်မှာသူအသွေးအရန်များနေမှာပဲကိုယ့်ဘောခံစားချက်ရှိလားဆိုတော့ရှိရယ်ကိုယ်နဲ့လည်းစတင်နေတယ်ဒါပေမဲ့အဲ့လိုစတင်ရမှာကိုပေါ့နော်အသက်လုံးဖို့အတွက်ကြောက်ရွံ့နေ energy လေး brownie မြင်နေပေါ့နော်သူကအဲ့လိုမျိုးသူ့စိတ်ထဲမှာကြောက်တဲ့အရာတွေသူ့စိတ်ထဲက trauma တွေကိုသူဖြတ်ကျော်နိုင်ပြီဆိုလို့ရှိရင်တော့ကိုယ်နဲ့အသက်စတင်မှုပေါ့နော်အသက်စတင်နိုင်မယ်ပေါ့အဲ့လိုမျိုးတွေရောမြင်ရတယ်ပေါ့ဒီမှာဆိုလို့ရှိရင်ပေါ့နော်ဒီတစ်ဖက်လူကသူ့ရဲ့စိတ်ထဲမှာပေါ့ conflict တခုပေါ့ဟိုမှာဖြစ်သူစိတ်ထဲမှာသူကသူတိုက်ပွဲဝင်နေတာကွာတိတ်မှာသူ့အတွေ့အကြုံနဲ့သူကသူတိုက်ပွဲဝင်နေအချိန်ဖြစ်တဲ့အတွက်ကြောင့်မို့ကွာတိတ်ပြီးတော့နည်းနည်းနားလဲပြဖို့လိုရပေါ့နော်နားလဲပြဖို့လိုတယ်နောက်ဒီမှာမြင်ရတော့ဆိုလို့ရှိရင်ရတော့သူ့ဒီချိန်မှာပေါ့နော်သူအဲ့လိုမျိုးပြောင်းလဲဖို့အချိန်ပေါ့နော်ပြောင်းလဲမွေလေးတွေ့လာတယ်မွေအေးပုံလဲဆိုလို့သူအဲ့လိုမျိုးသူလိုအပ်နေရသူ့အတွက်အဲ့လိုမျိုးအတွေးအမြင်တွေပြောင်းလဲတာမျိုးအရင်တော့အကျင့်မကောင်းတဲ့အကျင့်တွေကိုပြောင်းလဲတာမျိုးအဲ့လိုမျိုးပေါ့နော်ကိုယ်နဲ့အသက်စာတင်မှုဆိုရှင်အဲ့ဒီအတွက်လဲသူကတေချာစဉ်းစားချင်းနေပုံစံမျိုးတော့သူဒီကနေပြီးတော့သူအသားကျနေမကောင်းတဲ့အကျင့်ကနေယုံထွက်ရမှာသူကြောက်နေတဲ့ပုံစံမျိုးလေးပေါ့အကြောင်းနေအဲ့အတွက်အချိန်ယူနေဆိုတော့သဘောလေးပေါ့ဒါပေမဲ့ခန်းစားချက်ကတော့ရှိရပေါ့နော်ဆိုတော့ဒါကမကောင်းတဲ့အရာမဟုတ်ဘူးနော်လူတိုင်းသူလုပ်တာမှန်တယ်လို့ပြောရမယ်ဥပမာဖြင့် relationship အဟောင်းတစ်ခုကနေပြီးတော့နောက်ထပ်တစ်ခုရသွားမယ်ဆိုရှင်ဘယ်လိုပဲဖြစ်ဖြစ် brownie ဆိုရှင်လည်းငါလေးတစ်ခါအဆင်ပြေပါမလားငါအရင်တော့လိုဖြစ်တဲ့ဒီတစ်ခါအဆင်ပြေပါမလားဆိုတော့အကြောက်စိတ်ကောင်းရှိရပြီပေါ့နော်ဒါပေမဲ့ကောင်းတာလေးတစ်ခုကကျတော့သူဒီမှာရုံထွက်ဖို့အာရုံနေပေါ့ဒါကောင်းတဲ့အချက်ပဲပေါ့ဆိုတော့အချိန်နဲ့ပြလိုက်ပေါ့နော်ဘာပဲဖြစ်ဖြစ်relationship ပဲဖြစ် crush ပဲဖြစ်ဖြစ်ex တီတော့ကကြတော့ brownie ဒီမှာမြင်ရတော့သူခံစားချက်တော့နောက်ထပ်ခြေလှမ်းတစ်ခုကိုပဲစတင်နေတာဖြစ်တဲ့အတွက်ကြောင့်မို့လို့ပြန်လာဖို့ကိုနဲ့50-50ပဲကိုနဲ့ပြန်အဆင်ပြေချင်မှလည်းပြေပဲပေါ့နော်ပြန်အဆင်ပြေဖို့သူကြိုးစားအားယူနေရတယ်ဖြစ်နိုင်တယ်ကတိပြောကြပါပဲနော်နားပြောရရပါတယ်ဒီထဲမှာကိုနဲ့သူနဲ့ကိုနဲ့ပြန်အဆင်ပြေဖို့ပေါ့နော်လမ်းစားရှာနေရတယ်ဖြစ်နိုင်သလိုကိုနဲ့ဖြစ်ခဲ့တဲ့မကောင်းတဲ့အရာတွေကိုပေါ့သူမေ့လိုက်ပြီးတော့သူပေါ့အသက် new beginning တစ်ခုအသက်တစ်ခုကိုစတင်နေတဲ့ပုံစံမျိုးလေးပေါ့နော်ဆိုတော့ 50-50 ပဲအဲ့ဒါကအဲ့ဒါကနော်ဆိုတော့ဒါပိုင်ဝမ်းလေးအတွက် reading ဖြစ်ပါတယ်ဆိုတော့ Facebook မှာ like and share YouTube မှာ like and share လုပ်ပြီး brownie support ပေးပါအောင်ကျေးဇူးတင်ပါတယ် Hello ပန်းလေးအားလုံးပဲမင်္ဂလာပါရှင် brownie ရဲ့ channel လေးပေါ့နော် 3K ပြေသွားတယ် brownie support ပေးကြတော့အားလုံးကျေးဇူးတင်ပါတယ်brownie အခုမှမသိရလို့တည်တယ်ပေါ့နော် brownie ရဲ့ page ကိုbrownie YouTube ကို
subscribe လုပ်ထားရဆိုလို့ရှိရင်20% off discount ရတယ်ပေါ့နော် brownie ရဲ့ page မှာလည်းpersonal reading လေးအတွက်ဈေးနှုန်းလေးတင်ပေးထားတယ်giveaway လေးလည်းလာဖို့ရှိတဲ့အတွက်ကြောင့်မလို့ brownie ပေါ့နော် subscribe လုပ်ထားပါတော့ဆိုတော့ပိုင်တိုးလေးရဲ့ ticket လေးကိုရွေးချယ်ပါတော့ပိုင်တိုးလေးရဲ့ ticket လေးကို brownie ထောက်ရတဲ့အချိန်မှာ brownie ခံစားရတာတခုကကိုကလေအဲ့လိုမျိုးတတိရှိဖို့လိုပဲပေါ့နော်တတိရှိဖို့ဆိုတာဥမာဖြစ်ကိုအတွက်မကောင်းတဲ့ပတ်ဝန်းကျင်မကောင်းတဲ့အရာမကောင်းတဲ့လူတွေကိုပေါ့နော်ကိုဘွားတွေကနေပြီးဖြတ်တောက်ပြဖို့အတွက်တတိလိုအပ်တယ်လို့မြင်တယ်ပေါ့နော်ဆိုတော့ဒီမှာလည်း carry ဆိုတဲ့ဓာတ်လေးမြင်တယ်ဟိုအဲ့လိုမျိုးလေး brownie ခံစားရတဲ့ ticket လေးမြင်ကြတယ်ဆိုတော့ tarot ကလေးကြည့်လိုက်တဲ့အချိန်မှာပို့ပြီးတော့တည်ကြသွားတယ်ပေါ့နော်ဆိုတော့ကိုကအခုက brown လို့ပြောမှာပိုင်တူးလေးအတွက်sorry ခုက brown လို့ပြောမှာပိုင်တူးလေးအတွက်တစ်ဖက်ရဲ့ feeling ပေါ့နော်ဆိုတော့တစ်ဖက်ရဲ့ feeling မှာဆိုလို့ရှိရင်သူကnegative ဘက်ကိုသွားပေါ့နော်ပိုင်1လို့မဟုတ်ပိုင်1ကကြတော့သူမှ negative တွေးရှိရဆိုပေမဲ့လို့ဟိုတစ်ချက်ကြီးပေါ့ပိုင်1နဲ့မတူSo the sun reverse ပေါ့နော် the sun reverse ပေါ့ the sun reverse နဲ့8 of pentacle reverse ဆိုကိုနဲ့ပေါ့နော်ဘယ်လိုပဲဆက်ဆံရေးရှိခဲ့ဥမာဖြစ်ဒီမှာဆိုလို့ရှိရင်တော့ brownie ရွေးရသူက ace day crash day ပေါ့နော်အဲ့လိုမျိုး fail ဖြစ်သွားတဲ့ situationship တွေများမယ်လို့ထင်တယ်ပေါ့နော်ဆိုတော့သူနဲ့ကိုနဲ့ကြမှာကိုရဲ့သူနဲ့ကိုနဲ့ connection တူအောင်လို့အလုံးမဖြစ်ဘူးလို့ထင်တယ်ပေါ့နော်တော်ရှင်းပြလို့ဆိုရှင်အလုံးမဖြစ်ဘူးလို့ထင်နေအမျိုးဒီချိန်မှာသူကပြောမှဆိုရှင်ကိုနဲ့ပေါ့နော်ဆက်ပြီးတော့ဒီတဲ့ကိုအားဆိုင်မထုတ်ချင်တော့ပုံစံမျိုးလေးမြင်ရတယ်ပေါ့နော်ဆိုတော့အားဆိုင်မထုတ်ချင်တဲ့ဟာမျိုးပေါ့နော်ပြီးတော့ဒီ relationship ကသူ့အတွက်ပျော်ရွှင်မှုမရှိဘူးအဲ့လိုမျိုးသူခံစားရတယ်ပေါ့သူဖြစ်နေတာသူ့ရဲ့ပျော်ရွှင်မှုမျိုးဆောင်လာပေးနိုင်လို့လည်းသူခံစားရတယ်ပေါ့နော်ဒါပေမဲ့ဘာလို့လဲပျော်ရွှင်တာတော့ဒါဘာလို့လဲရဲ့အပြင်မဟုတ်ပါသိမလားသူ့ရဲ့ ego သူ့ရဲ့အတ္တသူ့ရဲ့မာနအဲ့ရလာတဲ့အတွေ့အကြုံဖြစ်နိုင်ပေါ့နော်ဆိုတော့ဒါသူများခံစားချက်ဖြစ်တဲ့အတွက်ကြောင့်မို့လို့တစ်ဖက်ရဲ့ခံစားချက်ဖြစ်တဲ့အတွက်ကြောင့်မို့လို့ဘာလို့လဲကဒီရမ်းမထိုက်တယ်လို့ပြောမဟုတ်ပါသေးမလားဆိုတော့အခုချိန်မှာဆိုရှင်လေဒီ brownie ကတ်တေးကိုကြာခါသူ့မှာဟိုပြက်တမမြင်နိုင်တဲ့အရာတစ်ခုရှိနေဘာလို့လဲဆိုတော့ဆုံးဖြတ်ချက်တွေသိချာမချနိုင်တာမျိုးပေါ့နော်ဥပမာဖြစ်ကိုအဲ့လိုမျိုးပြက်မယ်ဆိုပေမဲ့လည်းအဲ့လိုမျိုးလည်းမပြက်မသားလုပ်ထားတာမျိုးပြက်မယ်ဆိုရင်ပြက်မယ်လို့တိတိကျကျမပြက်မသားလုပ်ထားတာမျိုးပေါ့နော်နောက်တစ်ခုကပါလဲဆိုလို့ရှိရင်သူကသူ့ရဲ့မာနတွေအဲ့လိုခုနကပြောအတအကြီးလို့သူ့ကိုယ်သူပဲစဉ်းစားလို့အဲ့လိုမျိုးကိစ္စအချို့ရှင်းလင်းမမြင်နိုင်တာမျိုးလည်းဖြစ်နိုင်တယ်ပေါ့နော်ဆိုတော့အခုချိန်မှာသူကကိုယ်နဲ့ပတ်သက်ပြီးတော့ဘာဖြစ်ချင်လဲဘာလုပ်ချင်လဲဆိုတာမသိဘူးဒါပေမဲ့သူသိတာတခုကတော့ဒီ relationship ပေါ်သူဆက်ပြီးတော့အားမထုတ်ချင်တဲ့ပုံစံမျိုးလေးရောမြင်ရတယ်ပေါ့နော်ဒါငါအတွက်ဒီလိုက crash ဆိုလို့ရှိရင်လည်းသူလည်းမလိုက်ဖက်ဘူးလို့ထင်တာမျိုးသူငါတယောက်နဲ့တယောက်ကြာမှာ connection ခံစားမိရမျိုးမရှိရမျိုးပေါ့နော်နောက်တစ်ခုကကျတော့တခါရောက်ရှင်သူအလုပ်တွေအများများပြီးတော့ဒီကိစ္စတွေသူအချိန်မပေးနိုင်တာမျိုးလည်းဖြစ်နိုင်တယ်ပေါ့နော်သူစိတ်ထဲမှာသူကအလုပ်ကိစ္စတွေလူမှုရေးကိစ္စတွေကြောင့်စိတ်ရှုပ်နေအနေထားမှာပေါ့နော်အဲ့လိုမျိုးတွေ့ရတယ်ခုနပြောသလိုပဲ brownie ပြောသလိုပေါ့နော်ကိုကပြောင်းလဲပြဖို့ကြောင်းရွံ့နေဆိုရှင်အဲ့တော့မကြောင်းရွံ့နေပေါ့နော်ဥပမာဖြင့်ဒီတရားကိုပြန်မကြိုက်နိုင်တဲ့တိရတာနဲ့ကိုကမျိုးသွားပြီးဆွဲမိရမျိုးတွေဒီ relationship ကကိုယ့်အတွက်မကောင်းဘူးဆိုတာတိရတာနဲ့ကိုကဆွဲမိရမျိုးလေးတွေနောက်တစ်ခုကဒီပေါ့ဥမာဖြစ်ဒီကပြောင်းနေရွှေကပေါ့နော်ကိုနေရဒေတာပေါ့ဒါ message တစ်ခုရကိုနေရဒေတာကိုနဲ့သက်ဆိုင်ဥမာဖြစ်
အိမ်အလုပ်ပါညာမသက်ဆိုင်ဘူးဆိုလို့ရှိရင်မသက်ဆိုင်ကိုယ့်အတွက်ကောင်းကျိုးပြုခံစားရလို့ရှိရင်တိမှာတချို့ကအလုပ်ထွက်ဖို့အတွက်ကြောက်တာမျိုးအဲ့လိုမျိုးလေးပေါ့နော်ဒါပေမဲ့တတိရှိလိုက်လို့ရှိရင်တော့အဆင်ပြေသွားမှာပါပေါ့နော်ဆိုတစ်ဖက်သူရဲ့ပိုက်တူးလေးပေါ့အမြင်သဘောလားပေါ့နော်အမြင်သဘောမှာနောက်တစ်ခါထပ်ဆွဲပြဘာလို့လဲဆိုတော့ဒီမှာတိတ်ပြီးရှင်းရှင်းလင်းလင်းမသိရဘူးအော်ခုန problem ပြောလို့တိတ်ပြီးတော့ရှင်းရှင်းလင်းလင်းမသိရတော့သူဘာဖြစ်ချင်လဲဘာလို့ကျွန်တော်မသိရဒါပေမဲ့ guest star ပေါ့နော် guest star ဆိုတော့ခုနက brownie မြင်တဲ့မိကောင်ကဒီပန်တူးလေးပေါ်မြင်တဲ့အမြင်ပေါ့နော်ကိုကလေကိုကပေါ့တော့မဖြစ် main ကလေးဆိုမှရကြတယ်ပေါ့နော်ထိုက်ပါဒါကျန်တာမဟုတ်ကိုကသူ့အတွက်တကယ်ကို provide လုပ်နိုင်တဲ့ supporting ပေးနိုင်တဲ့လူမျိုးပေါ့နော်ကိုကသူ့မြတ်တာရန်ပေးရမယ်ကိုကသူ့ကိုလူမျိုးကောင်းတဲ့လူတရားပေါ့သူ့ကအရာအဆက်ဆက်ရဲ့အရေးကြီးဖြစ်စေပေးရမျိုးပေါ့အမြင်ကတော့ကောင်းတယ်ဒါပေမဲ့ခံစားချက်အရာတော့သူကမဖြစ်နိုင်အောင်လို့စဉ်းစားရဘာဖြစ်လို့လဲမသိဘူးဒါပေမဲ့ပြည့်ပြည့်မလုပ်ဘူးဆိုတာလေဘောနော်ပိုင်တူးလေးတွေကသူ့ပေါ်တကယ်ကောင်းတဲ့မှုလို့လည်းဖြစ်နိုင်တယ်ပေါ့နော်ဆိုတော့ဒီအချိန်မှာတော့ပိုင်တူးလေးကိုmessage ပေးချင်တာကို focus လုပ်ဖို့ပေါ့နော်ကိုကသူ့အတွက်တကယ်ကောင်းတဲ့သူအဲ့လိုမျိုးပြီးတော့ပိုင်တူးလေးရတဲ့ဆွဲဆောင်မှုရှိတဲ့ပုံစံမျိုးလေးနဲ့ဖြစ်နိုင်တယ်ပေါ့နော်ယောက်ျားမိန်းမမျိုးအဲ့လိုမျိုး social media မှာ popular ဖြစ်တာမျိုးပါလို့လေဖြစ်နိုင်တယ်ပေါ့နော်ဆိုတော့သူကကိုယ့်လိုအကောင်းလို့မြင်တယ်ဒါပေမဲ့ခံစားချက်ကြောင့်အဲ့လိုမျိုးဒါပေမဲ့အခါကျရှင်မလားအဲ့လိုမျိုးကိုကဘယ်လောက်ပဲကောင်းနေလို့ဖြစ်နေပါစေပေါ့နော်ကိုရွေးချက်ချင်းကိုတောင်မသိရနဲ့မစားဘူးလေတကယ်ကိုကသူနဲ့မတန်လို့လည်းဖြစ်နိုင်တာပဲမတန်လို့ဆိုတာပိုင်တူးလေးကိုမကောင်းပြောင်းဘူးကိုကအရင်ကောင်းတယ်သူကတကယ်အမှတ်ဒါပေမဲ့သူ့အကြောင်းသူသိအောင်ငါအနေနဲ့မတန်ပါဘူးဆိုရှင်တကယ်ကိုမတန်လို့ပဲဒီလားဟိုဒါ crush တွေတော့ပြောပါတော့မတန်လို့ဆိုကိုရဲ့ကိုပေါ့အဲ့လိုမျိုးအဲ့ညာနေထွက်ခဲ့လိုက်ပေါ့နော်ကိုကလေဟိုငါဒီလိုမျိုးလုပ်ပေးနိုင်တယ်ငါညို့ဒီလိုမျိုးကောင်းပေးနိုင်တယ်ငါညို့ဒီလိုမျိုးဟင်းလေးလုပ်ပေးနိုင်တယ်ငါတကယ်မင်းမကောင်းလေးယောက်ျားကောင်းလေးငါညို့အများကြီးပေးနိုင်တယ်လို့ချပြနေပြီမဲ့လေတမိုးမသိရလို့မသိဘူးပေါ့နော်ဆိုအဲ့လိုချပြစရာမလိုကိုကရုံထွက်နိုင်လို့ပဲလို့လေအဲ့ message လေးပေါ့နော်ဆိုပါတူလေးရဲ့ video ကိုဒီမှာပဲရနာခွင့်ပြုပါပေါ့နော် brownie ပြတဲ့သဘောပေါက်မယ်ထင်ပါတယ်ဆိုတော့နောက်ထပ် reading မှာပြန်လေးကြမယ်တတာ